ငွေရအောင်မင်္ဂလာပါရှင်အခုတင်ဆက်မယ့်သတင်းကတော့ရေပေးကြောက်ရောက်နေတဲ့ဒေသတွေမှာလှုပ်ဆောင်နေတဲ့ကျန်းမာရေးဆောင်ရှားမှုတွေကိုအရှိန်အဟုန်ဖြင့်ဆောင်ရွက်မဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီဘေးအနေရဲ့အပါအဝင်တဘာဝဘေးအနေရဲ့ကြာရောက်နိုင်တဲ့ဒေသတွေရဲ့အခြေပြမြေပုံတွေကိုဘေးအနေရဲ့အမျိုးအစားအလိုက် update ပြုလုပ်ထားဖို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးကပြောပါရယ်ဇူလိုင်လ29ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့ရေပေးကြောက်ရောက်နေတဲ့ဒေသတွေမှာလှုပ်ဆောင်နေတဲ့ကျန်းမာရေးဆောင်ရှားမှုတွေကိုအရှိန်အဟုန်မြင့်ဆောင်ရေးအစည်းအဝေးမှာပြောကြားခဲ့တာပါဒီလိုဆောင်ရွက်ရမှာသက်ဆိုင်ရာဌာနအသီးသီးအပါအဝင်အစိုးရမဟုတ်တဲ့အရက်ဖက်ကူညီရေးအဖွဲ့တွေနဲ့ပါပူးပေါင်းဆောင်ရွက်သွားဖို့ပြည်ထောင်စုဝန်ကြီးကပြောပါတယ်။ဒါအပြင်ပြည်သူ့ကျန်းမာရေးအရေးပေါ်အခြေအနေကုကဲမှုစင်တာကို24နာရီဖွင့်လှစ်ထားပြီးကျန်းမာရေးဌာနကွန်ဆန်အဖွဲ့တွေနဲ့ချိတ်ဆက်ဆောင်ရွက်သွားဖို့လည်းပြောကြားခဲ့ပါတယ်။ဒေသတွင်းဌာနရဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ www.hindamedia.com နဲ့ www.facebook.com/hindamediacorporation တို့မှာဝင်ရောက်ကြည့်ရှုနိုင်ပါပြီရှင်။